ခုပြောပြမယ်ပုံပြင်လေးနဲ့မြတ်ရုပ်သေးလေးရုပ်ဖြစ်ပါတယ်တခါတော့ရုပ်သေးရုပ်များပြုတ်လုတ်သူဇနီးမောင်နဲ့ရှိပါတယ်သူတို့မှာအောင်လို့ခေါ်တဲ့တာတယောက်ရှိပါတယ်တနည်းမှာတော့အောင်ဟာသူ့အဖိုးအိမ်ကနေခွာပြီးတော့တနင်္လာကြီးမှာကိုသူကိုကျွန်အလုပ်လုပ်ဖို့ချိန်သင့်ပြီလို့ဆုံးဖြတ်လိုက်ပါတယ်ဖခင်ရဲ့ခင်ဖြူချက်ရတဲ့အခါမှာသူဟာခရီးထွက်ဖို့စတင်ပြင်ဆင်ပါတယ်မိခင်ကလည်းလမ်းကြီးမှာတာရှိသွားနိုင်ရင်စားနိုင်ရင်အတွက်အစားအစာတွေကိုပြုပြင်ထုတ်ပို့ပေးလိုက်ပါတယ်ဖခင်ကလည်းလမ်းတစ်လျှောက်မှာအဖို့ရရှိစေဖို့အကူအညီရရှိစေဖို့ရုပ်သေးလေးရုပ်ထုလုပ်ပေးလိုက်ပါတယ်ပထမရုပ်သေးရုပ်ကဒီဝါကိုနှစ်ရုပ်ဖြစ်ပါတယ်အထက်များပါရှိပြီးတော့ရွှေရောင်နဲ့အဖြူရောင်ဤဆက်တော့တိမ်လေးများနဲ့တူပါတယ်နှစ်ဝတ်တစားဝတ်ဆင်ပေးထားပါတယ်ဒုတိယရုပ်သေးရုပ်ကတော့ယက်ခခေါ်တဲ့ဘလူးရုပ်ဖြစ်ပြီးတော့ခန္ဓာကိုယ်မှာညာစိမ်းရောင်အကျဉ်းကွက်များပါရှိကပခုံးနဲ့တရောင်စစ်တို့မှာရွှေရောင်အချွန်သက်များလှပစွာထွက်နေပါတယ်တတိယရုပ်သေးရုပ်ကတော့ဇော်ကြီးလူခေါ်တဲ့တကူရှင်ပုံထုလုပ်ထားပြီးတဘိုလုံးမှာအနီရောင်ရွှေရောင်တို့နဲ့ပြူပြူပြပြတောက်ပါပြီးတော့လက်မှာအနီရောင်တောင်ဝေးတစ်ချောင်းကိုလည်းကင်ထားပါတယ်နောက်ဆုံးရုပ်သေးရတော့ခီမာလို့ခေါ်တဲ့ရသေးရုပ်ဖြစ်ပါတယ်တစ်ခေါက်ဆူရောင်တင်ကန်းကိုဝတ်ယုံထားပြီးတော့တောင်ဝေးတစ်ချောင်းကိုလည်းကင်ထားတယ်တပိတ်တလုံးပိုက်ထားတဲ့ပုံဖြစ်ပါတယ်ခီးထွက်ခါနီးမှာတော့အောင်ဟာမိဘနှစ်ပါးရှိမှမှဒူးတောက်ပြီးလက်အုပ်ကြီးဦးသုံးခြင်းကြကရော့လိုက်ပါတယ်မိဘများကစုပေးကြပါတယ်အောင်ဟာဝါးတဘိုးကိုထမ်းပြီးတော့တစ်ဖက်စွန်းမှာအဝတ်ထည်နဲ့အစားအစာထုတ်တွေကိုချိတ်ပြီးတော့တခြားတစ်ဖက်မှာတော့ရုပ်သေးရုပ်ဒီရုပ်ကိုချိတ်ဆွဲပြီးခရီးစတင်ထွက်ခဲ့ပါတယ်ပထမနေ့ညအချိန်ရောက်တဲ့အခါမှာတော့အောင်ဟာသုံးနှစ်တခုအတွင်းမှာရောက်သွားပါတယ်ဒီအတွက်ကြောင့်တညသာခိုနားရန်အတွက်နေရာရှာပါတယ်။ကြောင်မင်းကြီးတပင်အောက်ကမြေနေရာမှာတင့်တင့်မြောက်ပတ်တာတွေးလိုက်ရပါတယ်။တို့တော့အောင်ဟာထိုးနေရာမှာအိတ်တင့်မအိတ်တင့်ဒီဝအမေးလိုက်ပါတယ်။အန်းလောက်ဆရာပါပဲ။သူ့ရှေးမောက်မှာဒီဝအသက်ဝင်လာပြီးတော့သူ့ကိုကျင်နာစွာစကားပြောပါတယ်။အောင်လူလေးတည်တည်ချာချာကြည့်ရှုလေးလာပါ။ပြီးတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါလို့ပြောပါတယ်။အောင်ဟာပတ်ဝန်းကျင်ကိုတေချာကြည့်ရှုစစ်ဆေးပြီးတော့တစ်ပင်အောက်မှာကြားချီရာကိုတွေ့လိုက်ရပါတယ်။ဒါကြောင့်သူဟာတိတ်ရွတ်များခင်းပြီးပြင်ဆင်ထားပြီးတော့အိယာကိုစွန့်ပြီးတော့တစ်ပင်ပေါ်တက်ပြီးတညလုံးမတက်မတာနဲ့အိတ်ဆက်ရပါတယ်။ဒါပေမဲ့ဒေဝကိုသူကျေးဇူးတင်ရပါတယ်။ညနဲ့တကောင်မှာကြားထီးကြီးတကောင်သူ့အဖော်ကြားမတို့နဲ့ရောက်လာပြီးတော့တစ်ပင်ပတ်လင်မှာအနံ့ခံနေတော့တွေ့လိုက်ရပါတယ်။အောင်ဟာဒီလိုနဲ့မနဲ့ရောက်တော့ခရီးဆက်ထွက်ပါတယ်ရန်နှင်းငယ်ကြားတဲ့အခါမှာတော့တောင်တက်လမ်းတစ်ခုအထက်မှာတောင်ကုန်းတစ်ခုမှာစခန်းချမိပါတယ်ဒီနောက်သူဟာပတ်ဝန်းကျင်ကိုမျှော်ကြည့်လိုက်တဲ့ချိန်မှာခရီးသွားလဲတန်းချီတစ်ခုလည်းတောင်စင်းလမ်းတိုင်းဆင်းလာတော့တွေ့လိုက်ရပါတယ်ဒီလဲတန်းချီကြီးကဝေးလံတဲ့အရက်ကအဖိုးတန်ပစ္စည်းတွေကိုတင်ဆောင်လာခြင်းဖြစ်မီကိုလည်းသိလိုက်ပါတယ်ချက်ချင်းပြင်ပစ္စည်းများကိုရယူလို့တဲ့စံသားတွေလည်းဖြစ်ပေါ်လာပါတယ်။ဒါကြောင့်အောင်ဟာယက်ခထံသို့သွားပြီးပစ္စည်းများရရှိမလာနိုင်မဲ့နီးလန်းကိုမေးမြန်းပါတယ်။ယက်ခကအောင်လူလေးအသင်အလိုရှိကရနိုင်ပါတယ်။အသင်မှာခွန်အားနဲ့တကူရှိသည့်အတွက်မရနိုင်စရာမရှိပါ။ကြည့်ပါဆိုပြီးတော့ယက်ခကသူ့ညာချက်တော့ကိုစောင့်လိုက်ခြင်းမှာချက်ချင်းပဲမြေကြီးဟာမုံတိုင်းမိတဲ့ပမာတွတ်တွတ်ခေါင်းတုံသွားပါတယ်မြေကြီးများကွဲအပ်ပြီးတော့ကြောက်သုံးကြောက်ခဲများလှိမ့်ဆင်းလာပါတယ်တခဲနဲ့ဇူညံနဲ့အတန်ကြီးတွေလည်းဖြစ်ပေါ်ပြီးတော့လမ်းပိတ်ဆို့သွားပါတော့တယ်လဲသန်းတဲ့လူတွေကလည်းခြေဥတ်တရဇူညံတန်ပောက်ကွဲတန်တွေကြောင့်လွတ်ရလွတ်ကြောင်းပြေးကြပြီးအဝေးကိုထွက်ပြေးသွားကြပါတယ်တိုင်းအောင်လူတွေပြေးကုန်ကြပြီရန်သားတွေယူတော့ရက်ခကပြောပါတယ်အောင်ဟာလမ်းပေါ်ကနေပြေးစင်းပြီးတော့လက်တစည်းကိုကူရပြီးတော့တက်တာပေါ်ကရွှေငွေပိုးထဲဂရီပါစတာတွေကိုပွေပတ်ယူလာပါတယ်ဒီချိန်မှာပဲသူဟာငိုရှိုက်တံတစ်ခုကြားလိုက်ရပါတယ်
အံ့ဩစွာနဲ့လက်ပတ်ကြည့်ရှုလိုက်တဲ့အခါမှာလက်တစ်စီးအတွင်းမှာဝုတ်နေတဲ့မိမ့်မပြူတူတွေ့လိုက်ရပါတယ်။မိမ့်မပြူရဲ့နာမည်ကိုမေးတဲ့အခါမှာမာလာဆိုပြီးပြောပြပါတယ်။လက်တန်းပိုင်ရှင်ကြီးရဲ့သမီးဖြစ်ပါတယ်။မပြေးနိုင်လို့သူဦးကြီးကြံနေခဲ့ခြင်းလည်းဖြစ်ပါတယ်။အောင်ကမိမ့်မပြူကိုစောင့်ရှောက်ပါမယ်ဂတိပေးပြီးတော့နှစ်သိမ့်ဖို့ကြိုးစားပါတယ်။သို့တော့မိမ့်မပြူကအလွန်စိတ်ဆူးနေပြီးအောင်ကိုတင်ယူထားတဲ့ရန်နာ PC တွေနဲ့ကျမကိုတိမ့်ပိုက်လို့ကတိမ့်ပိုက်နိုင်ပြီးသူ့တော့တင်ခဲ့တော့လူနဲ့ကျွန်တော်စကားမပြောလို့ပါလို့ပြောပါတယ်။အောင်ကဘာလို့ရမယ်ဘာပြောရမယ်မသိဖြစ်နေပါတယ်။အဲ့ချိန်မှာအတင်းလူကလေးလာတော့ငူရှိုက်နေတဲ့မိန်းကလေးများနဲ့စကားဆူပြီးအချိန်မပြုံးနဲ့ယောက်ျားကိုစိတ်သက်ကြံ့ခိုင်းရမယ်စိတ်သက်ကြက်ကန်ခြင်းသည်တကူအာဏာနဲ့ခွန်အားရဲ့သိမ့်တည်တာဖြစ်ပြီးလာတော့ကျွန်ုပ်တို့နဲ့တခြားဆောင်ရွက်စရာရှိသေးတယ်လို့ရက်ခကပြောပါတယ်။မှန်ပါတယ်အောင်ကထုတ်စရာများကြံ့နေပါလေ။လူချင်းလေးပစ္စည်းတွေရပြီဖြစ်တော့လဲဒါတွေကိုထိမ့်သိမ့်ရုံနဲ့ပြစ်ဆက်မပြီးသေးပါဘူး။သူ့ဘဝအောင်လောက်ရအောင်မှဖြစ်ပါတယ်။ဒီလိုနဲ့သူဟာတတ္တယရုပ်သေးဖြစ်တဲ့ဇောကြီးဓမ္မအကူကြီးတောင်းပါတယ်။သင်ကျွန်ုပ်အတွက်ဘာအကူကြီးပေးနိုင်မလဲမေးလိုက်တယ်မှာဇောကြီးကလေထဲကိုခုံပြန်လိုက်ပြီးတော့သူ့တောင်ဝေးကိုဝင်ရန်လိုက်ပါတယ်။တောင်ဝေးရဲ့တကူနဲ့တဘာဝလေးဝက်ချက်တီကိုပေါ်ထုတ်လိုက်ပြပြီ။အရာအလုံးကသုံးခံရအသင့်ဖြစ်နေပြီးသင်ကြည့်ချက်တာသုံးပြပါတော့လို့ဇော်ကြီးကပြောပါတယ်။အောင်ဝါကဘာမှအပျော်ဆုံးလူသားဖြစ်တော့လဲသူဟာမပြောနိုင်ပါဘူး။ဘာလို့ဆိုမိမပြောလျက်သူ့ကိုစကားမပြောတဲ့အတွက်ကြောင့်ဖြစ်ပါတယ်။သူဟာကဘာမှလူချင်းတဲ့ပစ္စည်းတွေကိုလက်ဆောင်ဖြစ်ရရှိပြီးတော့မှမင်းမျိုးလေးဆွဲဆောင်တော့လေမင်းမျိုးလေးကမတုံမလုံတာဖြစ်နေပါလေဒီလိုနဲ့တနေ့မှမင်းမျိုးလေးကအောက်ကိုစကားပြောပါတယ်မာယာဖခင်ဟာသမီးကိုရှာဖို့သူ့ရဲ့နှမ်းတော်ရောက်လာတာဖြစ်ပါတယ်အောင်ဟာဖခင်ရဲ့စီးစင်ဥစ္စာများကိုယူခဲ့တာကိုလေဖခင်ကယခုကအလွန်ဆင်းရဲနေပြီဖြစ်တယ်သူယူခဲ့တဲ့ပစ္စည်းဥစ္စာများသူလက်ထဲမှာသူပွားလာတယ်လည်းဖြစ်တယ်။ဒါကြောင့်ဒီပစ္စည်းဥစ္စာတွေပြန်ပေးဖို့အတွက်မိမ့်မပြူလေးကတောင်းဆိုပါတယ်။အဲအဲ့မှာကိုအောင်ကလည်းတောင်းဆိုတယ်လိုက်လို့ဖြစ်ပါလေ။သူ့မှာလည်းအမြောက်အများရှိနေပြီဖြစ်တဲ့အတွက်ဒီမိမ့်မပြူဖခင်ရဲ့ဥစ္စာဟုတ်တယ်မကသူပွားခဲ့တဲ့အမြတ်ငွေကပြန်ပေးချင်ပါလေ။အပြန်အလှန်အပြင်အောင်ကလည်းသူတခုတောင်းဆိုခြင်းဒီမမိမ့်မပြူလေးကသူ့နဲ့အတူနေခဲ့ရင်တောင်းဆိုချင်တာဖြစ်ပါတယ်။ဒါပေမဲ့ရက်ခနဲ့ဇော်ကြီးတို့ကသူ့အကြံကိုအပြင်းထန်ကန့်ကွက်ပါတယ်။တချိန်တခါအကျော့ပေးပါကနောက်ထပ်တောင်းဆိုမစုံရှိချင်းပြီးငွေနဲ့အာဏာဘုရားအဓိကထားတဲ့ဤလောကမှာသူများတောင်းဆိုတိုင်းအညံ့ခံပြီးအကျော့ပေးမဖြစ်လို့ပြောကြပါတယ်။ပထမမှာသူကသူ့စကားကိုငင်းပယ်ဖို့ကြိုးစားတော့လေရက်ခနဲ့ဇော်ကြီးတို့အပြင်းထန်ကန့်ကွက်ကြပါတယ်။ဒါကြောင့်သူရဲ့အားနဲ့ချက်ကိုသူတို့ကထပ်ခါတကယ်လောင်ပြောင်းသေးလို့ပြောကြပါတယ်။ဒါကြောင့်ငင်းခုမနေတော့ပဲအစီအပါတရရောက်ကိုလမ်းခေါ်ပြီးတော့သူတို့သားဖရဲ့ပစ္စည်းဥစ္စာကိုပေးလိုက်တာဖြစ်ပါတယ်။ဒီကေဘအောင်ဟာထွက်သွားပြီဖြစ်တဲ့မိမပြူနေတဲ့သူ့ဖခင်မရှိတဲ့နောက်မှာသူကအထီးကျန်ဘဝနဲ့ဝမ်းနဲ့ပူဆွေးစွာနေရပါတယ်။ဒီလိုနဲ့သူ့အဖေပေးလိုက်သည့်သတုထမြောက်နောက်ဆုံးရုပ်သေးရုပ်ဖြစ်သည့်ယတိခီမာကိုတည်ရပါတယ်ဒီလိုနဲ့သူဟာခီမာဘက်ကိုလှည့်ပြီးအကြံဉာဏ်တောင်းပါတယ်ယတိကတော့ခွန်အားမရှိငကုမရှိပစ္စည်းဥစ္စာမရှိသင်္ကန်းတောင်ဝင်းနဲ့တပိတ်တာရှိပါတယ်ဘာမှမရှိဒီကိုကျွန်ုပ်ဂရုမထားပါမပျော်ရွှင်ခြင်းဆိုဒီကိုလည်းကျွန်ုပ်မသိပါကျွန်ုပ်အတွက်တလောကလုံးကငြင်းချမ်းပါတယ်ကျွန်ုပ်ကလည်းငြင်းချမ်းနေတယ်လို့ယတိကပြောတယ်ဒီလိုနဲ့အောင်ဟာယတိရဲ့ဘဝကိုစုံစမ်းကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်။ဒါနဲ့သူ့နန်းဆောင်ကိုစွန့်ခွာပြီးတော့တပိတ်တလုံးနဲ့ဟိုမတ်ဒီမလှဲ့လေသွားလာပြီးသူတပားလူသမ ्या ဟိုတာရင်းရင်တောင့်တက်စားတောင့်နေပါလေ။ဒီလိုနဲ့သူဟာတခုတော့စန္ဒာကိုကတော့မိမပြူလေးနဲ့သူ့သားအဖောက်တွေ့ပြီးတော့သူတို့ရဲ့ခွင့်လွတ်မှုကိုကျိုးနွံစွာခံယူဖို့ဖြစ်တဲ့စန္ဒာဖြစ်ပါတယ်။ဒီလိုနဲ့တနေ့မှငုံချတဲ့တိမ်အိမ်မှာသူရက်ပြီးတော့ဆုံးလောင်းမဲ့သူကိုစောင့်နေပါလေအဲ့ချိန်မှာတစုံတယောက်တော့သူကခြေတံကိုကြားတော့လေသူက
မကြည့်ဘဲနဲ့မျက်လာချတာပါလေ။သူတို့ကလက်တစ်ဖက်နဲ့စားတော့ဖွဲ့ရမျိုးတပိတ်တည်းကိုလောင်းတဲ့တခါမှာသူနှစ်များစွာကပြန်ညင်းနေခဲ့တဲ့ဒီလက်ဆုံကိုသူတွေ့လိုက်ရပါတယ်။ဒီလိုမှသူဟာခေါင်းကိုမော်ကြီးလိုက်ကြိုင်မှာသူ့စီမှာထွက်သွားတဲ့မိမ့်မပြူဖြစ်နေတော့တွေ့ရပါလေ။ကျွန်ုပ်မိသူလဲဆိုတော့မသိတော့ပါသလားလို့ဆိုပြီးတော့သူ့ကိုသူလဲခွင့်လွတ်အောင်တောင်းပန်ပြီးတော့မင်းပြူလေးလည်းသူစီကိုလာခဲ့ပါပြီ။အသင်းရဲ့မိခ်ပါကင်ကိုဘယ်မှာလဲလို့မေးပါတယ်။အဲ့မှာမင်းမပြူကအိမ်ထဲကိုခေါ်လာပြီးတော့သူ့ပါကင်နဲ့တွေ့ဆုံပြီးပါတယ်။ငါအောင်ကလည်းသူတို့သားအဖအနှစ်ယောက်ကိုခွင့်လွတ်ကြဖို့အတွက်တောင်းပန်ပါတယ်။သူတို့ကလည်းခွင့်လွတ်ကြပါတယ်။ဒီလိုနဲ့ရှေးဟောင်းနောင်ပြစ်တွေကိုပြောကြရင်းနဲ့တိုင်ပင်ပြီးနောက်မင်းမပြူလေးတို့သားအဖဟာဒီအောင်တဲ့သူသူနှမ်းဆောင်ကိုပြန်လဲလိုက်ဖို့တဘောတူလိုက်ကြပါတယ်ဒီလိုနဲ့သူတို့သုံးဦးကနှမ်းဆောင်ကိုရောက်တဲ့အခါမှာအောင်ရဲ့မိတ်ဆွေတွေဖြစ်တဲ့ရုပ်သေးရုပ်လေးရုပ်ကကြိုးစူကြပါတယ်ဒီဘွားကဘာပြောလဲဆိုတော့ယခုလိုပြန်လာခြင်းကိုကြိုးစူပါတယ်ယခုငွေနဲ့တကူအာနာမိတို့ဒုက္ခပေးနိုင်လို့တင်သိပြီမဟုတ်လားလို့ပြောပါတယ်ယက္ခရဲ့ခွန်အားကိုဒါတင်ဤဉာဏ်ပညာနဲ့အိမ်မွေအောင်လုံနိုင်တော်လဲဇော်ကြီးရဲ့တကူတင်းမေတ္တာယူနာနဲ့နူးညံ့မလုံနိုင်တော့လဲငြိမ်းချမ်းမှုနဲ့ပျော်ရွှင်မှုကိုတင်ရရှိမည်မဟုတ်ယခုခေမိုင်းဩဝါဒကိုကြားလာကြစုဆိုပြီးတော့ပြောပါတယ်အဲ့ကျမှယတိခေမာကအောင်လူကလေးဆိုတော့တင့်မှာငွေနဲ့တကူအာနာရှိခဲ့ရဲ့ငွေနဲ့အာနာတင့်ကိုပျော်ရွှင်စိတ်ချမ်းသာရင်လုံးမပြေးနိုင်အောင်တွေ့ပြီမဟုတ်လားလို့ပြောပါတယ်ယခုတင်ရဲ့ပျော်ရွှင်မှုကငွေအာဏာကိုပြန်လဲရရှိရမဟုတ်ငွေအာဏာနဲ့မိသည့်သူတို့အလိုလျောက်ကောင်းကျိုးဆိုးကျိုးမပြုတ်ပေးကြရင်လည်းအတုံးပြုတ်တွေအပေါ်၌သာတည်တယ်အဆိုးကောင်းဖြစ်စေတယ်ဒါကိုတင်လဲနားလဲသဘောပေါက်ပြီမဟုတ်လားလို့ပြန်ပြောပါတယ်ဒီလိုနဲ့လူငယ်လေးဟာသူ့မိတ်ဆွေတွေနဲ့ကြည်လိုက်လေဆိုတာကျေးဇူးတင်ပါတယ်ယက္ခဇောကြီးတို့ကိုလည်းကျေးဇူးတင်ကြောင်းပြောပါတယ်ဘယ်ကြောင့်ဆိုတော့ဒုက္ခဖြစ်ခဲ့ရတယ်မှာသူတို့အဖြစ်ကြောင့်မဟုတ်သူကိုယ်တိုင်ပစ္စည်းဥစ္စာနဲ့အာဏာကိုမှန်တက်ပြီးတော့အမာရင်ပြုလုပ်ခဲ့ခြင်းကြောင့်လားဖြစ်တာကိုသူကိုယ်တိုင်သဘောပေါက်သွားလို့ဖြစ်ပါတယ်ယခုပစ္စည်းဥစ္စာတွေသူတပားကောင်းကျိုးနဲ့စိတ်ချမ်းသာမှုကိုတုံးပြန်အတွက်လည်းသူဆုံးဖြတ်လိုက်ပါတယ်ဒီလိုနဲ့လူငယ်လေးဟာဘုရားတစုတည်ထားပြီးတော့ဇေဒီရဲ့ပတ်လည်မှာလည်းဒီဝရခဇောကြီးနဲ့ခီမာရုပ်တူတွေကိုပြုလုပ်ထားလိုက်ပါတယ်။ယံဝေယနီဘုရားဘူးလာကြသူတွေကိုလည်းလူငယ်လေးနဲ့မိမပြူလေးတို့အစားအစာနေရာထိုင်ခင်းပေးပြီးတော့ဇရက်ကြီးတခုစောက်ပြီးတော့ကျူစုပြူစုကြပါတယ်။ဒီလိုနဲ့ပဲသူတို့ဟာအတက်သက်ဆုံးပျော်ရွှင်စွာနေထိုင်သွားကြပါတော့တယ်။